ဟုတ်ကဲ့မင်္ဂလာပါဟိုဆရာဒေါက်တာအောင်သိန်းခင်ဗျာဆရာရဲ့နေပန်းအကြောင်းလေးနဲ့ကိုတစ်ချက်လောက်မိတ်ဆက်ပေးပါဆရာဟုတ်ကဲ့မင်္ဂလာပါကျွန်တော်ကတော့လက်ရှိ Niban Electric and Electronics မှာ Managing Director နဲ့တာဝန်ယူထားပါတယ်ကျွန်တော်တို့ဒီ Niban ဆိုပြီးလူသိများခဲ့တဲ့ဒီ Niban Electrics and Electronics လုပ်ငန်းကိုကျွန်တော်ရဲ့ဒီဖခင်ဖြစ်တဲ့ဦးသိန်းကြီးကနေပြီးတော့1982ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်စတင်တည်ထောင်ခဲ့စဉ်တော့Nibanမဟုတ်ပါဘူးကျွန်တော်တို့ကပခုဆိုတဲ့ကွန်မန့်တစ်စိမ်နဲ့ဒီဘက်ထရီသုံးမီချောင်းချုပ်တီတို့ဘက်ထရီအာသင်းဆက်တီတို့နောက်ပခုမီယာမြင့်ဆက်တို့ပခုအင်ဗာတာတို့ဒါတွေနဲ့စခဲ့တာဖြစ်ပါတယ်ဒါပေမဲ့1980-82ခုနှစ်မှာမြန်မာရုပ်မြင်တန်ကြားစပြီးတော့ဟိုင်းမှာပေါ်ပေါက်လာတဲ့အတွက်ကြောင့်ကျွန်တော်ဖေရနေပြီးတော့1984ခုနှစ်မှာမြန်မာနိုင်ငံမှာပထမဦးဆုံးဒါပါယိုနီယာအနေနဲ့ဒီ TV antenna ကို Niban အမှတ်တံဆိပ်နဲ့ဒါစတင်ထုတ်လုပ်ခဲ့ပြီးတော့ကျွန်တော်တို့လုပ်ငန်းကုမ္ပဏီကိုလည်း Niban လို့လူသိများလာတာဖြစ်ပါတယ်အဲ့တော့အဲ့ဒီလို Niban products ရဲ့ဒီ antenna ရဲ့အောင်မြင်မှုကိုကျွန်တော်တို့အခြေပြုပြီးတော့နောက်ပိုင်းမှာဒီ Niban အမှတ်တံဆိပ်နဲ့ဒီ product range တွေကိုဆက်ပြီးတော့ကျွန်တော်တို့ချဲပါတယ်အဲ့ဒီလိုချဲတဲ့အခါမှာကျွန်တော်တို့ Niban ဒီအားလုံးသိကြတာကမြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုတနိုင်ငံလုံးမှာရှိတဲ့လူတွေနဲ့သိကြတာကNibanဒီ antenna company antenna လို့ပြောလိုက်ရင်Nibanဆိုပြီးတော့သိကြပါတယ်သို့တော်များလည်းကျွန်တော်တို့ဒီနေ့ဒီချိန်ခါမှာNibanလုပ်ငန်းအနေနဲ့ဒီ Niban TV antenna ရဲ့အောင်မြင်မှုကိုအခြေပြုပြီးတော့ကျွန်တော်တို့ဒီ product range ကိုချဲ့လာတာကအခုဆိုရင် Nibanဒီ antenna တစ်မျိုးတည်းတာထုတ်လို့ရောင်းချတဲ့လုပ်ငန်းမှုပေါ်ပဲနဲ့ဒီရုပ်သံပစ္စည်းလို့ခေါ်တဲ့ကျွန်တော်တို့ဒီ LED TV နောက်ပြီးတော့ကျွန်တော်တို့ PVD player မျိုးစုံနောက်ပြီးတော့ speaker amplifier sound box အစရှိတဲ့ရုပ်သံပစ္စည်းမျိုးစုံနဲ့နောက် home appliance လို့ခေါ်တဲ့ဒီအိမ်သုံးလျှပ်စစ်ပစ္စည်းမျိုးစုံပေါ့နော်အိမ်သုံးလျှပ်စစ်ပစ္စည်းထဲမှာကျွန်တော်တို့ major home appliance လို့ခေါ်တဲ့ဒီကျွန်တော်တို့ရေခဲသစ်တာwish short ရဲ့ freezerဒါတွေကနေစပြီးတော့ small home appliance မျိုးစုံကျွန်တော်တို့ air cooler fan ကဒီကျွန်တော်တို့ water dispenser အစရှိတဲ့ဒီအိမ်သုံးလျှပ်စစ်ပစ္စည်းမျိုးစုံအပြင်ကျွန်တော်တို့ဒီ kitchen appliance ဆိုခေါ်တဲ့အဆင့်မြင့်မိဖို့ကြောင့်သုံးလျှပ်စစ်ပစ္စည်းတွေဆိုရင်လည်းကျွန်တော်တို့အခုကျန်းမာရေးနဲ့ညီညွတ်ပြီးတော့ဒီစီမပါဘဲနဲ့ဒီအသားငါးတွေကိုကျွန်တော်တို့ထည့်နိုင်တဲ့ဒီ air fryer set တွေကနေစပြီးတော့ကျွန်တော်တို့ဒီ hot pot နဲ့ဒီ electric grill လို့ခေါ်တဲ့ barbecue ခင်းနိုင်တဲ့ set တွေ2-in-1 machine electric grill တွေနောက်ပြီးတော့ကျွန်တော်တို့ဒီပိုးမရွေးဘဲနဲ့ဒီချက်ပြုတ်နိုင်တဲ့ဒီဒုတိယမျိုးဆက် infrared cooker ဒါမျိုးတွေလည်းကျွန်တော်တို့မှာရှိပါတယ်နောက်ပြီးတော့ချက်ပြုတ်နည်း10မျိုးကိုချက်ပြုတ်ကြော်လွန်နိုင်တဲ့ 8-in-1 multi function cooker kettle jar pot coffee maker blender အစရှိတဲ့ဒီကျွန်တော်တို့အစင်းမြင့်မျိုးရောင်ဖြစ်စစ်မျိုးစုံနဲ့ရှိတယ်လို့ဒီ aircon ဟာလည်းကျွန်တော်တို့ split type aircon floor standing နဲ့ portable aircon အစရှိသည်ဖြစ်ဒီလိုမျိုးကျွန်တော်တို့ဒီအိမ်သုံးရုပ်သံပစ္စည်း classic electronic ပစ္စည်းမျိုးစုံကိုအခုကျွန်တော်တို့Nibanကထုတ်လုပ်တင်သွင်းဖြန့်ဖြူးရောင်းချတဲ့ဒီကုမ္ပဏီလုပ်ငန်းအဆင့်ရောက်ရှိနေဖြစ်ပါတယ်ဟုတ်ကဲ့ပါဆရာပထမပြောဒီဘဟုကနေစတယ်လို့ပြောတယ်ပေါ့နော်အဲ့ဘဟုကနေစအခုလည်းကြော်ညာလေးတွေတွေ့တယ်ပေါ့အခုလက်ရှိလည်းဘဟုဆိုတဲ့နာမည်နဲ့ဆရာတို့ဆက် run နေတော့မယ်လားပေါ့နော်ဆရာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဘဟုကဒီ1982ခုနှစ်မှာစခဲ့တာဒီနေ့ထိကျွန်တော်တို့ဘဟုမတ်တစိမ့်နဲ့ဒီမီယာမြင့်ဆက်တို့အင်ဗာတာတို့ကျွန်တော်တို့ဘက်ထရီအားသွင်းဆက်တို့ဆိုတာဒီနေ့ထိဒါတွင်ကျဲနဲ့ထုတ်လုပ်ဖြန့်ပြီးရောင်းချနေလို့ဖြစ်ပါတယ်ဟုတ်ကဲ့ပါဆရာပြီးတော့သူလုပ်တဲ့အခါမှာပညာရှင်ကဒီပြည်တွင်းရဲ့ပညာရှင်တွေကိုပဲသုံးတာလားပေါ့နော်ပြီးတော့ဆရာပြောတဲ့ဆရာရဲ့အဖေကဒီပိုင်ယိုနီယာလို့ဖြစ်တယ်ဆိုတဲ့အတွက်သူကိုယ်တိုင်ကဒီယာကိုတက်တိကျွမ်းကျင်ပြီးတော့ဟိုဝန်ထမ်းတွေနဲ့အတူတူလုပ်ခဲ့တာလားပေါ့ကနဦးမှာဟိုဘယ်နှယောက်နဲ့ဘယ်လိုမျိုးစခဲ့လဲပေါ့ဆရာအောက်စာလေးလည်းနည်းနည်း sharing လုပ်ပေးပါအောင်ဆရာဟုတ်ကဲ့ကျွန်တော်တို့ဒီNibanရဲ့ history ကိုပြောရင်နှစ်ပိုင်းရှိပါတယ်တစ်ပိုင်းကကျွန်တော်တို့ဒီစပြီးတော့ဒီလုပ်ငန်းစပြီးတော့တတိဒီပေါက်ပွားလာတဲ့အချိန်မှာဆိုရင်1990 95 98တောက်လျှောက်84အထိ
ဒါကျွန်တော်တို့ဒါတစ်ပိုင်းပြောရမှာဖြစ်ပါတယ်အဲ့ဒီတစ်ပိုင်းကတော့ဒါကျွန်တော်လုပ်ငန်းရဲ့ founder တီထောင်လို့ကျွန်တော်ဖခင်ဦးသိန်းကြည်ကိုယ်တိုင်ကသူကိုယ်တိုင်ကဒီပညာရပ်တွေကိုတက်ကျွမ်းနားလည်ဖြစ်တဲ့အတွက်ကြောင့်ဒီ product တွေကတကယ် own invention own design နဲ့ကျွန်တော်တို့ဒီအစအဆုံးဒီပြည်တွင်းမှာထုတ်လုပ်တတ်စင်တဲ့ဒီ products ဖြစ်ပါတယ်ဒီကနေ့ထိလည်းကျွန်တော်တို့ဈေးကွက်လိုအပ်ချက်နဲ့အညီတောက်လျှောက်စဉ်းစားမပြတ်ဒီယနေ့ခေတ်လူငယ် engineer တွေနဲ့ဒီ products တွေကိုproduct modification တွေကျွန်တော်တို့ new products design တွေမျိုးဆက်လက်တည်ထွင်ထုတ်လုပ်ပြီးတော့ဈေးကွက်လိုအပ်ချက်နဲ့ထုတ်လုပ်ရရှိပါတယ်အဲ့ဒီရဲ့နောက်တစ်ပိုင်းကတော့ကျွန်တော်တို့ခုနပြောတဲ့ဒီ product extension သွားတဲ့အပိုင်းမှာဒီ audio video products ဆို home appliance ကိုဆက်သက်တဲ့အခါမှာတော့ကျွန်တော်တို့သက်ဆိုင်ရာကိုင်ကြီးတင်တော်တဲ့နိုင်ငံကဤပညာလို့ပြောတဲ့အပိုင်းမှာကျွန်တော်တို့က core technology ကိုအဓိကဒီဝယ်ယူပြီးတော့ပြည်တွင်းမှာရှိတဲ့နှစ်ပေါင်း40ကျော်တည်ဆောက်လာတဲ့ကျွန်တော်တို့မှာရှိတဲ့ဒီထုတ်လုပ်မှုဒီအခြေခံခေါင်းတွေနဲ့ကျွန်တော်တို့မှာရှိတဲ့စက်ပစ္စည်းတွေနောက်ထပ်ပြီးတော့မှာယူဖြည့်သွင်းတင်သွင်းတဲ့စက်ပစ္စည်းနည်းပညာတွေနဲ့ပေါင်းစပ်ပြီးတော့ဒါကျွန်တော်တို့ဒီမှာထုတ်လုပ်တတ်စင်တာဖြစ်ပါတယ်။ဟုတ်ကဲ့ဆရာ။အဲ့တော့ဒီဆရာအနေနဲ့ပေါ့နော်ဒီဆရာဒေါက်တာ MBBS ဘွဲ့လည်းရထားတယ်လို့သိရတယ်ပေါ့နော်။ဆရာရဲ့ပညာရေးနဲ့ဒီဘက်ကိုပထမဆုံးဝင်ရောက်တဲ့ဟာအကြောင်းလေးကိုလည်းဆရာအနေနဲ့ပြောပြပေးပါအောင်ဆရာ။ဟောပေါ့မူလကတော့ကျွန်တော်တို့ဒါခေတ်စနစ်ပေါ်မှာလည်းလုပ်တည်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ10တန်းအောင်တဲ့အချိန်ခါတော့ကျွန်တော်တို့ socialist စနစ်အောက်မှာပဲရှိနေတဲ့အကြောင်းကျွန်တော်သိပြီးတော့ရွေးစရာမရှိပါဘူး။အမှတ်ကောင်းလို့စေးချောင်းဝင်ကျွန်တော်တို့စေးချောင်းတက်မတက်ရင်အချိန်တွေကဒီ line 2 line ပဲသွားကြတာများပါတယ်။အဲ့ချိန်ကမှလည်းကျွန်တော်ကန်အောင်လျော်စွာကျွန်တော်တို့10တန်းအောင်တဲ့အမှတ်ကစေးချောင်းဝင်တဲ့အတွက်ကြောင့်ကျွန်တော်အဲ့ချိန်ကမှစေးချောင်းရွေးခဲ့ပါတယ်။သို့တော်ညာလည်းကန်အားလျော်စွာပဲအကြောင်းမျိုးကြောင့်လည်းကျွန်တော်တို့89မှာပထမနှစ်စေးချောင်းတက်ပြီးတော့88မှာရေးခင်းစဖြစ်ပါတယ်ဖြစ်တဲ့အချိန်မှာကျွန်တော်တို့က first year first MB ဆိုတော့ပထမနှစ်ပဲဖြစ်ပါတယ်အဲ့တော့88ရေးခင်းကနေ3နှစ်ပြည့်လိုက်တာ91ပြန်ဖွင့်တော့လဲကျွန်တော်တို့က first year ပဲအဲ့တော့89ကနေ91ထိကကျွန်တော်တို့က first year အဲ့တော့ first year ကိုကျွန်တော်တို့တော်တော်ကြာတက်ရပါတယ်အဲ့ဒီခါမှာပြန်ဖွင့်တော့ကျွန်တော်ကဒီတကယ်တမ်းကျတော့စေးချောင်းကိုထပ်ပြီးတော့ဆက်ပြီးတော့မတက်ချင်တော့ပါဘူးမူလတော့ဆေးချောင်းတက်ပြီးဆရာဝန်ဖြစ်ဖို့ရည်ရွယ်ချက်ရှိတော်ညာတယ်88ရေးခင်း3နှစ်ပိတ်လိုက်တဲ့အချိန်မှာဘာပြောင်းသွားလဲလို့ပြောရင်ကျွန်တော်အဖေကကျွန်တော်ကိုဒီစက်ရုံတရုံတက်ထူထောင်ပေးပါတယ်ဒီအလုပ်သမားအင်အား20လောက်ရှိတဲ့စက်ရုံတရုံဒါကျွန်တော်ကြောင်းပိတ်နေတဲ့3နှစ်ကာလမှာအချိန်အားသာမဖြစ်အောင်ဆိုပြီးတော့ဒါကျွန်တော်စက်ရုံတရုံတက်ထူထောင်ပြီးတော့အုပ်ချုပ်စေပါတယ်ပထမတော့ဒီ TV antenna အတွက်လိုအပ်တဲ့ပစ္စည်းအစိတ်ပိုင်းတွေထုတ်လုပ်တဲ့ဒီစက်ရုံလေးကိုကျွန်တော်စပြီးတော့ကြီးကြပ်ပြီးတော့တာဝန်ယူခဲ့ပါတယ်အဲ့ဒီအချိန်မှာကျွန်တော်အသက်က19နှစ်ပဲရှိပါသေးတယ်19နှစ်မှာလူ20လောက်ရှိတဲ့စက်ရုံတွေကို pass and component အစိတ်ပိုင်းလေးတွေစထုတ်တဲ့အပိုင်းကျွန်တော်2နှစ်တာဝန်ယူပြီး run လိုက်တာလူ200လောက်ရှိတဲ့ TV antenna အစအဆုံးထုတ်လုပ်နိုင်တဲ့စက်ရုံဖြစ်သွားတဲ့အခါကျွန်တော်အဲ့ဒီစက်ရုံ manufacturing လုပ်တဲ့ပိုးလဲဝင်သွားတယ်အဲ့ဒီအပိုင်းမှာကျွန်တော်ဒီဝါသနာပါတယ်ကျွမ်းကျင်မှုရှိတယ်အဲ့ဒီအပိုင်းကိုတစ်ဆိုင်မမလုပ်ရင်အောင်မြင်နိုင်တယ်ဆိုတာလေကျွန်တော် talent ကျွန်တော်သိပါတယ်နည်းနည်းပါအဲ့ဒါ93ရောက်သွားပြီ93ခုနှစ်ရောက်သွားတဲ့အခါမှာလူ200လောက်ဖြစ်လာတဲ့အခါမှာကျတော့ဘာဖြစ်သွားလဲပြောပထမလူ20ကနေလူ200အထိကတော့ဟုတ်own knowledge နဲ့ own experience နဲ့ပဲအုပ်ချုပ်တယ်လို့ပဲပြောရမှာပဲဒါပုံဝင်လေးဝင်ခံရရင်ဘာ management မှလည်းမတက်တယ်လို့ဘာ management မှလည်းနားမလည်ခဲ့ပါဘူးเนาะကိုယ့်ရဲ့ရှိတဲ့ common sense နဲ့ပဲလူ20ကနေ200ဖြစ်အောင်ကိုယ့် own talent နဲ့ပဲကိုဒီလုပ်ငန်းကိုဖြစ်အောင်လုပ်လာခဲ့တဲ့အခါမှာလူ200လည်းဖြစ်တော့ပြဿနာပေါင်းစုံ HR program တွေเนาะတခြားသောဒီ productivity program တွေ quality control program တွေဒါတွေမျိုးစုံတက်လာတဲ့အခါဘာဖြစ်လာလဲဆိုရင်ဒီအချိန်မှာအခြေအနေကတောင်းဆိုလာတယ်เนาะဒီလုပ်ငန်းတွေကိုတကယ်last scale နဲ့လုပ်မယ်ဆိုရင်တော့ဒီ management နားမလဲပဲစနစ်တကျမသွားဘဲနဲ့တော့မရဘူးဆိုတာအခြေအနေကတောင်းဆိုလာတဲ့အတွက်ကြောင့်ကာအားလျော်စွာပဲအဲ့အချိန်မှာကျွန်တော် second MB ဖြည့်ပြီး third MB တက်ဖို့စောင့်နေတဲ့3လကာလမှာဒီ MCC ကနေပြီးတော့ basic management course ဆိုပြီး3လသင်တန်း
သတင်းစာမှာကြော်ညာတော့ကျွန်တော်အဲ့အချိန်မှာသွားပြီးစည်ရင်းသွင်းပြီးတော့တက်ဖြစ်လိုက်တော့ဒီတက်နေရင်းနဲ့ဘာတွေ့လာလဲလို့ပြောရင်ဆရာတွေကအရှိရပြောတဲ့အချိန်မှာဟာဘယ်ဟာတွေကတော့ဒါကိုလုတ်တဲ့အတိုင်းပဲဆရာတွေကပြောတယ်မှန်နေတယ်ဘယ်ဘိုင်းတွေကတော့ဆရာတွေပြောတာနဲ့ကိုလုတ်တာနဲ့ဖြောင်းပြန်ဖြစ်နေတယ်အန်ရယ်ရှိနေတယ်ဘယ်ဟာကတော့ကိုကဒီသူလုပ်နေတဲ့သဘောတရားအတိုင်းပဲဒါပေမဲ့ကိုကဒီ terminology ကိုတော့မပြောတတ်တာ terminology ခေါ်တော့ဒီလိုပါလားစရှိနေဖြစ်တော်တော်လေးစိတ်ဝင်စားစရာကောင်းတာကိုတွေ့လာအဲ့တော့ဆိုလိုတာကကျွန်တော်ကဒီစေးချောင်းတစ်ဖက်နဲ့ဒီအလုပ်တစ်ဖက်နဲ့တောက်လျှောက်တက်လာတယ်ဒီပါအဲ့တော့စေးချောင်းတက်အဲ့လိုမျိုးကြီးပဲတက်လာပြီးတော့မှအလုပ်ပြီးမှကျောင်းပြီးမှအလုပ်စလုပ်တဲ့ပုံစံနဲ့ကျွန်တော်တို့အခြေအနေကံအားလျော်စွာအရာဒီ first MB တက်နေရင်88မှာရေးခင်းဖြစ်တယ်91မှာပြန်ဖွင့်တော့လဲ first year ဆိုတော့အဲ့ဒီ3နှစ်အတွင်းမှာကျွန်တော်လုပ်ငန်းရတဲ့အတိုင်းအတာတစ်ခုထိအောင်မြင်နေပြီကြီးထွားလာပြီဆိုတော့တစ်ဖက်ကစေးချောင်းတက်ရင်းနဲ့ဒီလုပ်ကိုဆက်ပြီးတော့လုပ်ပါတယ်တစ်ဖက်မှာလည်းစေးချောင်းတက်အလုပ်ရင်းနဲ့ဘာလိုလာတာတွေ့ရဆိုရင် management skill တွေလိုအပ်လာတွေ့တာကိုတိုင်းဒီ basic management course တွေတော့တက်တယ်ပဲအဲ့ဒီမှာပဲဒီအခုကျွန်တော်တို့ရဲ့ဒီသင်တန်းဆရာဦးရဲမြင့်เนาะဆရာဦးရဲမြင့်ကဒီစွန်ဦးတီထွင်နဲ့ပတ်သက်တဲ့ဘာသာရပ်တွေအများအားမဂ္ဂဇင်းတွေကြားတယ်မှာရေးပြီးတော့အခုလည်းဒီ consultant management consultant ဟောပြောပို့ချနေတဲ့ဆရာပေါ့နော်သူကလောင်များရဲမြင့်စွန်ဦးတီထွင်ကဆရာဦးရဲမြင့်ကပြောလဲဆိုရင်ဒီနိုင်ငံတကာမှာပုံသက်ဆက်မှုအသိချုပ်ဆိုတာမျိုးအဖွဲ့အစည်းကအမှန်တမ်းအရေးပါတယ်ပေါ့နော်အဲ့တော့စီးပွားရေးလုပ်ငန်းလုပ်ကိုင်နေတဲ့သူတွေစီးပွားရေးနယ်ပယ်မှာဝန်ဆန်းမှုနဲ့နိုင်ငံတကာနဲ့အဆက်အသွယ်ရှိဖို့ဆိုရင်ဒီလိုအသင်းမျိုးမဖြစ်မနေဝင်သင့်နေတယ်ဆိုပြီးတော့သူကတင်တန်းမှာစာသင်ရင်းနဲ့အမှတ်တမဲ့ပြောလိုက်တဲ့စကားကိုကျွန်တော်အလေးနဲ့ထားပြီးတော့အဲ့တင်တန်း3လပြီးတာနဲ့ဒီအဲ့တော့ UMFCCI နဲ့ဖြစ်တယ် UMCCI နဲ့ဖြစ်တယ်အဲ့တော့ UMCCI ကုန်တယ်များအသင်းကိုဒါဘူစွန်ပက်လန်မောင်တော်လေးလမ်းမှာပဲရှိတယ်အဲ့တက်သားလေးကားကြီးနဲ့ကျွန်တော်တက်သွားတိုက်အဟောင်းကိုတက်သွားပြီးတော့အဲ့တော့93ဆိုတော့ကျွန်တော်အသက်23နှစ်ရှိပြီအဲ့တော့23နှစ်အရွယ်တက်သွားတော့အဲ့ဒီအချိန်မှာဒီကုန်တယ်ကြီးများအသင်းမှာရှိတဲ့ဒီကုန်က90နဲ့အထက်ပဲ90 60 90 80လည်းရှိတယ်ချို့ဒါအသက်ကြီးတဲ့လူတွေပဲကုန်တယ်များအသင်းဝင်ရတယ်ဆိုတဲ့အစဉ်လာရှိတဲ့အချိန်မှာကျွန်တော်23နှစ်အရွယ်လူငယ်တယောက်ကအဲ့ဒီကိုတက်သွားပြီးတော့ကျွန်တော်အသင်းဝင်ချင်ပါတယ်လို့တော့ပြောတော့အဲ့ဒီကဆိုရင်အံ့ဩနေတယ်။ဒါဒီ chart တယောက်ပါလာလုပ်ချင်တာလေဆိုတဲ့ပုံပေါ့နော်။အဲ့တော့တကယ်ပဲပြောတာလားကျွန်တော်ရွက်ပြီးပြောတာလားတော့မသိဘူး။တိတ်ဝင်ချင်တယ်ဆိုရင်ကုန်တယ်အသင်းတော်မဟုတ်နောက်ထပ်အသင်းစက်မှုအသင်းလည်းရှိသေးတယ်။ဝင်ချင်သေးလားဝင်ချင်စက်မှုအသင်းလည်းဝင်လို့ရတယ်ဆိုကျွန်တော်လည်းစက်မှုလုပ်နေတော့တခါလဲတပြိုင်နက်တည်းကုန်တယ်အသင်းရောစက်မှုအသင်းရောကျွန်တော်ဝင်လိုက်တယ်။ဒါကျွန်တော်93အသက်23နှစ်အရွယ်အဲ့တော့ဘာဖြစ်သွားလဲဆိုရင်ကျွန်တော်အဲ့ဒီကုန်တယ်အသင်းမှာစက်မှုအသင်းမှာပေါ့အသက်အငယ်ဆုံးအသင်းဝင်ဖြစ်သွားတဲ့အချိန်ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဒီဘက်ကဒီsocialist ခေတ်ကနေဒီဘက်ကဟလာကျွန်တော်တို့ဒီဘက်ကစစ်ဆိုရအုပ်ချုပ်တဲ့ခေတ်ကိုစပြောင်းချင်းအချိန်မှာဘာတွေဖြစ်လာလဲဆိုရင်26နှစ်လုံးဒီနိုင်ငံတကာနဲ့အဆက်အသွယ်ပြတ်ထားတဲ့အပိုင်းကတချို့နိုင်ငံတကာကနေပြီးတော့ဘာတွေဝင်လာလဲလို့ပြောတင်တန်းတွေပေးဖို့ကိစ္စတွေတင်တန်းသားတွေစီလို့ကိစ္စတွေဝင်လာတဲ့အခါမှာကျွန်တော်ပုံတယ်များအင်းတွေလုံးဆက်တယ်တော့အဲ့ဒီမှာကြီးလိုက်တော့အသက်ကန့်သက်ချက်ပါတော့အသက်အငယ်ဆုံးကကျွန်တော်ပဲဖြစ်ဆိုတော့တချို့တင်တန်းရေးဆိုရင်အသက်ကန့်သက်ချက်တော့မမီငယ်နေသေးတယ်သို့တော်ညာလည်း train ချက်နဲ့ကျွန်တော်ပေးတတ်တယ်ဆိုတော့အဲ့ဒီကနေစပြီးတော့ကျွန်တော်နိုင်ငံခြားနိုင်ငံတကာတင်တန်းတွေတော်တော်များများတက်ခွင့်ရတယ်ဒီ management နဲ့ပတ်သက်တဲ့တင်တန်းတော်တော်များတက်ခွင့်ရတယ်အဲ့တော့အဲ့ဒီအသင်းဝင်ပြီးတော့3လလောက်လဲကြာတော့ဒီကျွန်တော်တို့ဒီကုန်တယ်များအသင်းမှာစက်မှုထွန်းကားတိုးတက်ရေးဆွေးနွေးပွဲတစ်ခုလုပ်မယ်ဆိုတဲ့သတင်းစာတွေမှာကြော်ညာတယ်စိတ်ဝင်စားသူမိသူမဆိုတက်ရောက်ဆွေးနွေးနိုင်ပါသည်ဆိုတော့အဲ့မှာကျွန်တော်တက်ပြီးဆွေးနွေးအဲ့တော့ဒီလိုပဲကိုယ့်ရဲ့ဒီဟာပေါ့ဒီဝါသနာနဲ့ကိုပါဝင်လုပ်ကင်နေတဲ့အနေအထားအရကို contribute လုပ်ချင်တဲ့စိတ်နဲ့ဝင်ပြီးဆွေးနွေးလိုက်တဲ့အခါမှာလူကြီးတွေတော့ဘယ်လိုသဘောထားမိလဲတော့မသိတတိတော့ထားမိသွားတယ်ဒီ chart တိတ်မစိုးဘူးဆိုတတိထားမိတော့တိတ်မကြောက်ဖုန်းဝင်လာတယ်ကျွန်တော်ကမ်းတယ်ကျွန်တော်တို့ဒီမကြခင်ဒီခုနပြောတဲ့စက်မှုအသင်းက EC အသစ်ပြန်ဖွင့်မယ်ခင်ဗျာ EC လုပ်ပေးနိုင်မှာလားဆိုတော့ပွင့်လင်းပြောရင်ကျွန်တော်အဲ့အချိန်က EC ဆိုတာဘာလဲဆိုတော့ကျွန်တော်နားမလည်ဘူးဆိုတော့ EC ဆိုတာကိုကျွန်တော်ထင်တာကအချိန်ပြည့်ရုံးတက်ပြီးအလုပ်လုပ်ရမယ်လို့ထင်တော့ကျွန်တော်ပြန်ဖြေတယ်ကျွန်တော်စေးချောင်းတစ်ဖက်တက်နေတဲ့အတွက်ကြောင့်အ
ချိန်ပြည့်ဆိုရင်တော့ကျွန်တော်မလုပ်နိုင်ပါဘူးဟာမဟုတ်ဘူးကျွန်တော်ကမ်းများတဲ့လူကြီးကပြောလဲဆိုရင်ခင်ဗျာတစ်လတစ်ချိန်စီးဝေးတက်ပြီးတော့ဒီစက်မှုကဏ္ဍဖွံ့ဖြိုးတိုးတက်ဖို့ဒါတွေခင်ဗျာဆွေးနွေးအကြံပြုတာမျိုးတွေလုပ်နိုင်မလားဆိုတော့ကျွန်တော်ဝါသနာပါတဲ့လုပ်ချင်တဲ့လုပ်ဖြစ်တဲ့ကြောင့်အဲ့ဒီကလေးကကျွန်တော်လက်ခံလိုက်တာအသက်အငယ်ဆုံးဒါဒီစက်မှုအသင်းရဲ့ EC အနေနဲ့ကျွန်တော်စပြီးပါဝင်လာလိုက်တာဒီနေ့အထိပဲကျွန်တော်ဒုတိယဥက္ကဋ္ဌတာဝန်ယူတဲ့အထိနှစ်ပေါင်း20ကျော်ကျွန်တော်ဒီစက်မှုအသင်းအဆိုင်မကဒီစက်မှုကဏ္ဍဖွံ့ဖြိုးရေးအတွက်ကကျွန်တော်တတ်နိုင်ဆုံးဒါလုပ်ကိုင်ရရှိပါတယ်ဆောင်းနာဆရာပြောသွားတဲ့အချိန်မှာဆရာကိုဆရာအဖေရပေါ့နော်ဒီနီဘန်လုပ်ငန်းဝန်ထမ်း20နဲ့ဦးစီးတည်ထောင်ဝင်ပေးရဲဆိုတော့လေဆရာအောက်စာလေးကိုဆရာနည်းနည်းတစ်ချက်လောက်ပြောပြပေးပါပြီးတော့အခုလက်ရှိဆရာဝန်ထမ်းတွေဘယ်နှယောက်လောက်များရှိလဲအဲ့ဝန်ထမ်းတွေကိုဘယ်လိုများအုပ်ချုပ်လဲပေါ့ဆရာဟုတ်တကယ်တမ်းကျတော့ဒီရုပ်တရက်ကြီးကျွန်တော်ဟလာတခါလဲစက်ရုံတည်ထောင်ပြီးတော့ဝန်ထမ်း20အုပ်ချုပ်ခိုင်းတာမဟုတ်ကျွန်တော်တခါ10တန်းဖြည့်ပြီးကလေးက16နှစ်18နှစ်ကလေးက10တန်းဖြည့်ပြီးတာနဲ့စာအုပ်အပုံကိုပြစ်ချပြီးတော့ဒါကျွန်တော်အဖေနောက်တော့ရှောက်တက်ကတူမတက်ခင်စာကြားမှာကျွန်တော်အဲ့မှာကျောင်း6လလောက်ပြည့်ခဲ့ကြအဲ့6လလုံးလုံးကဒါအလုပ်တင်နေနဲ့เนาะကျွန်တော်အဖေစက်ရုံတော့အဲ့မှာစက်ရုံလိုက်သွားတယ်ဈေးကွက်ထဲသွားရင်လည်းဈေးကွက်ထဲပေါ့เนาะဒီသူ့နောက်ကိုလိုက်ပြီးအလုပ်တင်သဘောမျိုးလိုက်ကူတယ်ပေါ့เนาะကိုရင်းကနေပြီးတော့တခါဆေးချောင်းခင်းတော့ဆေးချောင်းတက်တယ်ကျောင်းကပြန်လာရင်ဒါမှမဟုတ်ကျောင်းပိတ်တဲ့ကာလမှာပဲလိုက်ကူပြီးဒီလိုကူရင်းနဲ့သူကဘာတွေ့လာလဲဆိုကျွန်တော်ဒီလုံမှာဘာသနာလဲပါတယ်ကူလဲကူနိုင်တယ်လုံနိုင်တယ်လည်းလည်းသိတော့ဒီ88အရေးခင်းဖြစ်ပြီးတော့ကျောင်းပိတ်သွားတဲ့အချိန်မှာသူကကျွန်တော်ဒါစမ်းသပ်တဲ့သဘောနဲ့ဒီတတ်ဒီအလုပ်ရုံတစ်ခုဝယ်ပေးတာကျွန်တော်နာမည်နဲ့ဝယ်ပေးပြီးတော့ဒီအလုပ်သမား20လောက်ပါတယ် section တစ်ခုခွဲပေးလိုက်တာပေါ့နော်အဲ့တော့ဒီလုပ်ငန်းကိုကိုယ့်ကို brand ကြီးလုပ်ကြည့်ဆိုတဲ့သဘောမျိုးနဲ့ဒါစမ်းပြီးတာဝန်ပေးကြည့်လိုက်တဲ့အခါမှာကျွန်တော်ကလည်းကျောင်းကအဲ့အချိန်မှာဖြစ်ရှင်တော့အရေးခင်းဖြစ်အပြည့်ပိတ်ထားတဲ့အတွက်ကြောင့်ကျွန်တော်လည်းဒီထဲမှာအချိန်ကိုအပြည့်နှိမ့်မြုပ်ပြီးတော့ဒါလုပ်နိုင်တဲ့ကြောင့်2နှစ်အတွင်းမှာ20လောက်ရှိတဲ့ဒီအလုပ်ရုံလေးကနေကျွန်တော်လူ200ရှိတဲ့စက်ရုံနဲ့ပစ္စည်းအစိတ်ပိုင်းတော့ပဲထုတ်နိုင်တဲ့အလုပ်ရုံကနေပြီးတော့ပစ္စည်းကုန်ကျော်တစ်ခုလုံးအစအဆုံးထုတ်နိုင်တဲ့စက်ရုံရှိရောက်အထိအဆင့်ရောက်လာတဲ့အခါမှာကျွန်တော်ပြန်နောက်တစ်ဆင့်ကျွန်တော်ထပ်ဆိုင်တယ်။ဘာထပ်ပေးလဲဆိုရင်အဲ့ချိန်မှာကျွန်တော်တို့ကစက်ရုံက2ရုံဖြစ်သွားတယ်။ကျွန်တော်အဖေငကိုပင်မလုံးနေတဲ့စက်ရုံနဲ့ကျွန်တော်ခွဲပြီးတဲ့ရုံခွဲဆိုပြီး2ရုံရှိနေရတယ်ပြီးတော့ကျွန်တော်ဘက်ကိုတပြေးပြေးနဲ့လွှဲတာများလာတယ်။အဲ့တော့အန်တနာတစ်မျိုးတည်းလွှဲရရင်နောက်တစ်ခါမီးအားမြင့်ဆက်ကိုတစ်ခါလွှဲလိုက်တယ်။ငကိုဒီဘက်ရုံကကျွန်တော်စလွှဲတော့မှာတလကိုမီးအားမြင့်ဆက်အလုံး90ထုတ်တာကျွန်တော်စီကိုရောက်တဲ့အခါတစ်နှစ်အတွင်းမှာကျွန်တော်တလအလုံး900ထုတ်တဲ့အထိကိုကျွန်တော် upgrade လုပ်နိုင်တယ်အဲ့တော့တပြေးပြေးနဲ့ဘာဖြစ်သွားလဲဆိုရင်ကျွန်တော်ရဲ့ဒီ manufacturing လုပ်တဲ့အပိုင်းဒီလုပ်နိုင်တဲ့အပိုင်းကိုယုံကြည်သွားတဲ့အခါကျတော့ကျန်တဲ့ product တွေပါအားလုံးဆွဲနောက်ဆုံးဘာဖြစ်သွားလဲဆိုရင်ကျွန်တော်စီက main ယုံဖြစ်သွားတယ်မူလယုံက supporting ဖြစ်ပြီးတော့တပြေးပြေးနဲ့မူလယုံကပိတ်လိုက်ပြီးတော့ကျွန်တော်ဘက်မှာပဲအကုန်လုံးဒါစုပြီးတော့ main အနေနဲ့ဖြစ်ပြီးတော့ဒါတောက်လျှောက်အဲ့လိုလောက်လာတာဘယ်အထိလဲလို့ပြောကျွန်တော်ဘွဲရပြီးဟောက်စာခြင်းဖြစ်ပြီးတဲ့အထိကကျွန်တော်တောက်လျှောက်အဲ့လိုလောက်လာတာ2000ပြည့်နှစ်လဲရောက်တော့ကျွန်တော်အဖေကလည်းဒါကျွန်တော်ကြောင်းပြီးပြီဆိုတာကသိတော့ကျွန်တော်အကုန်လွှဲခဲ့ပြီးတော့သူက retire လုပ်သွားတော့ကြောင့်2000ခုနှစ်ကစပြီးတော့ကျွန်တော်အခုထိဒီလုပ်ငန်းတစ်ခုလုံးကိုဒါအစအဆုံးပြေဝတာဝင်ပါတယ်ဂျားထဲမှာနည်းနည်းရှင်းပြစရာရှိတာကဘာလဲလို့ပြောရင်ဒီ93ခုနှစ်မှာဒီ business management course ပတ်သက်တဲ့အခါမှာသူကဘာသာရပ်တစ်ခုကဘာပါလဲဆို entrepreneurship ဆိုပြီးတော့သင်လာတဲ့ဆရာဦးရဲ့မြင်တယ်သူအဲ့ဘာသာရပ်သင်ပြီးတော့ပြီးခါရင်မှာဘာလုပ်လဲဆိုရင်ဒီ entrepreneurship assessment ဆိုပြီးတော့သူကလုပ်တယ်ဒီလူတွေရဲ့စိတ်နေစိတ်ထားကိုမိဘလာထုတ်တယ်အဲ့တော့ဖြစ်ချင်တော့ကျွန်တော်ကအဲ့ဒီအဖြေကိုဖြေပြီးတဲ့အခါမှာသူ့ result ကဘာပြောလဲဆို you are now 100% entrepreneur တင်ဒီတရားရာခိုင်နှုန်းစူးတီထွင်လုပ်ငန်းရှင်စိတ်ဓာတ်အပြည့်ရှိနေပြီလို့ပြောတော့အဲ့ဒီအချိန်မှာကျွန်တော်23နှစ်ဆိုလူငယ်ဆိုတော့အဲ့ဒီမှာလည်းသူကဘာပြောလဲဆိုရင်ဒီမိဘရဲ့လုပ်ငန်းမီယိုဖလာလုပ်ငန်းကိုစက်ခံပြီးတော့ဘလို့ပဲအောင်မြင်အောင်လုပ်ဘလို့ပဲချဲ့ထွင်ပြီးလုပ်ဒါ entrepreneur မခေါ် intrapreneur လို့ပဲခေါ်တယ်အဲ့တော့ကျွန်တော်ကလည်း entrepreneur ဖြစ်နေပြီဆိုတော့ကျွန်တော် entrepreneur လုပ်ချင်စိတ်ကလည်းစိုင်းချင်တော့ဘာလုပ်လဲဆို
ငါကိုပြောတဲ့ပင်မအလုပ်ရုံပိတ်သွားတဲ့မြို့တွေကဒေါင်းတောင်းဆက်ရုံနေရမှာကျွန်တော်ပါလာလုပ်တယ်ဒီ polyclinic ဆေးကန်းတစ်ခုတော့ဖွင့်ကန်ဒီဆေးရုံမှာအချို့လည်းအဲ့ဒီခေတ်ကာလမိခဲ့တယ်သိမှာပါချမ်းမြေ့တာရအထူးထူးဆေးကန်းဒါအဲ့ချိန်မှာကျွန်တော်တက်တယ်ဆေးတက်ကတူတတိယနှစ်တက်နေတဲ့အချိန်မှာကျွန်တော်တင်ပေးတဲ့ဆရာတွေနဲ့ပဲကျွန်တော်ဆရာတွေရဲ့အကူအညီနဲ့ပဲဖွင့်တာပါအဲ့တော့အဲ့ချိန်မှာတော့ကျွန်တော်ကိုယ်တိုင်ဆေးကန်းထိုင်လို့ခုလို license မရနိုင်ပါဘူးတတိယနှစ်အကြောင်းသားပဲရှိတယ်အဲ့တော့အဲ့မှာလည်းအောင်မြင်တယ်ကျွန်တော်ဆေးကန်းเนาะဒီကန်ဒီဆေးရုံကဖြစ်ချင်တော့ကားကောင်းချင်တော့ဒီ entrepreneur မှာလည်းသူက assessment မှာလည်းပြီးတယ်ဒီအောင်မြင်ဖို့ကအရေးကြီးဆုံးကကျွန်တော်တို့ကငွေတို့နည်းပညာတို့ဒီ management လို့ထင်တာသူကအရေးကြီးတာ luck လို့ပြောတယ်ဒါကံတရားလို့ပြောတယ်အဲ့တော့ဖြစ်ချင်တော့ကျွန်တော်ကံတရားဘယ်လောက်ထိကောင်းလဲဆိုရင်ပထမကတော့ဒီ entrepreneur စိတ်ဓာတ်အပြည့်ဖြစ်နေပြီ you are 100% entrepreneur လို့အဖြေထုတ်ပေးလိုက်တဲ့အတွက်ကြောင့်စမ်းကြည့်ချင်တဲ့စိတ်လုပ်ကြည့်ချင်တဲ့စိတ်ကကြာလူငယ်ရဲ့စိတ်ပေါ့နော်အဲ့တော့လုပ်ကြည့်ချင်တယ်နောက်ပြီးတော့မိဘမီယိုးဖလာလုပ်ငန်းလုပ်လို့အောင်မြင်တာတွေမထူးဆန်းဘူးဒီကနေခွဲထွက်ပြီးတော့ကိုယ့်အကိုလုပ်နိုင်မှဒါ entrepreneur အစ်စ်ဖြစ်တယ်ဆိုတော့ဒီဆရာတွေသင်ပေးလိုက်တဲ့ theory တွေလည်းဒါဒီလိုရှိတဲ့အတွက်ကြောင့်ဒါကိုယ့်အကိုလုပ်ကြည့်ချင်တယ်ဆိုပြီးတော့အဲ့ polyclinic ကိုထောင်လိုက်တာဒါပေမဲ့အဲ့ဒီချိန်တော့ကတော့ဒီလောက်ကြီးဒီဟာလာ location ကဒီလောက်အရေးကြီးတယ်เนาะဒီလုပ်ငန်းတစ်ခုကိုရွေးတဲ့အခါမှာလုပ်တဲ့အခါမှာအောင်မြင်ဖို့က location ဒီနံပါတ်1အရေးကြီး location နံပါတ်2 location နံပါတ်3အရေးကြီးတယ်အဲ့လောက်ထိနားမလဲလုပ်ချင်တာပဲသိတယ်အဲ့တော့ဘာလဲဆိုရင်လွတ်လပ်နေတဲ့စက်ရုံနေရာရှိတဲ့နေရာကိုပိုင်ရှိတဲ့နေရာကိုလည်းလုပ်လိုက်တာဒါပေမဲ့ကံကကောင်းချင်တော့ဘာဖြစ်လာလဲဆိုရင်စေကန်းဖွင့်ဖို့ပြင်ဆင်နေလို့မဖွင့်ခင်မှာဘာလုပ်လဲဆိုရင်ကာပွဲစားတန်းကိုအောင်ကျော်လန်းကနေပြီးအဲ့ကျွန်တော်ဖွင့်မဲ့နေတာเนาะဒီ Eden Land လို့ခေါ်တယ်ကိုတော်ဘုရားလမ်းကိုရွှေ့ပေးတယ်ဖြစ်ချင်တော့သူ့ရဲ့ gate ဝင်ချင်းနေရာကျွန်တော်စေကန်းနေရာဖြစ်ဆိုတော့ဖွင့်တာနဲ့ကာပွဲစားတန်းရောက်တာနဲ့စီကားတာနဲ့တခါတည်းတစ်ထပ်တည်းကြတော့တော်တော်အောင်မြင်ပါတယ်အဲ့ဒါကျွန်တော်လုပ်လိုက်တာ93 to 2000အဲ9နှစ်လောက်ကြာပါတယ်ဒီချမ်းမြေ့တာအထူးထူးစေကန်းကိုဒီခွဲကန်းမွေးကန်းအတွင်းလူနာ20 bedded လောက်ရှိတဲ့ဒီ polyclinic ထက်လည်းကြီးပြီးတော့ small hospital ပေါ့အဲ့ဒီချိန်တော့ဒီလိုဆေးရုံမပေါ်သေးဘူးဗျအဲ့ဒီချိန်မှာ polyclinic ထဲမှာတော့ဒါကျွန်တော် polyclinic ကအတိုင်းအတာတစ်ခုတော့ခွဲကန်းမွေးကန်းအတွင်းလူနာခန်းတွေပါတဲ့ဒီဆေးကန်းတစ်ခုနေတော့9နှစ်လောက်ဒါကျွန်တော် run လိုက်ပြီးတော့အဲ့ဒီတစ်ပြိုင်နက်ထဲမှာလည်းဒီစင်ကာပူနဲ့ဆွစ်ဇာလန်ကဆေးကုမ္ပဏီဒီကနေကိုယ်စားလှယ်ယူပြီးတော့ဒီအနောက်တိုင်းဆေးဝါးတွေတင်သွင်းဖြန့်ဖြူးတဲ့အလုပ်တွေလည်းကျွန်တော်လုပ်ပါတယ်သို့တော်ညာလည်း2000ခုနှစ်ရောက်လို့လုံးဝကျွန်တော်ကျောင်းပြီးလို့ဒီဟောက်စာခြင်းပြီးလို့အလုပ်ထဲကိုအပြည့်ဝင်တဲ့အခါမှာဖြစ်ရှင်တော့အဖေက retirement သွားခြင်းလဲဆိုပြီးတော့ရှိတဲ့လုပ်ငန်းအားလုံးကိုကျွန်တော်လွှဲလိုက်တဲ့အခါမှာကျွန်တော်နှစ်ခုကိုတပြိုင်နက်တည်းလုပ်ဖို့ကအဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်2000ခုနှစ်မှာပဲမလုပ်လိုက်ဆိုတစ်ဖက်ကစေကန်းလုပ်ငန်းကိုကျွန်တော်လုံးဝရပ်လိုက်ပြီးတော့ဒီဘက် electronic ဘိုင်းလုံးလုံးလျားလျားဒီဘက်ကိုပူးပြီးလုပ်လိုက်တာ2000နဲ့2015ဆိုဒါ15နှစ်တော့ဒီဘက်ဘိုင်းကိုပဲလုံးဝ emphasize လုပ်ပြီးတော့လုပ်လာတဲ့ဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့ဆောင်းနာမေးခွန်းရဲ့ဒုတိယအပိုင်းဖြစ်တဲ့ဆရာဝန်ထမ်းအရေးအတွက်နဲ့ဝန်ထမ်းအုပ်ချုပ်ပုံလေးလည်းနည်းနည်းပြောပြပေးပါဆရာဟုတ်ကဲ့အဲ့တော့အခုလက်ရှိဆိုရင်တော့ဝန်ထမ်းအင်အားဖြစ်တော့4-500ရှိတဲ့လုပ်ငန်းအဆင့်ရောက်လာပြီအဲ့တော့ဝန်ထမ်း20အုပ်ချုပ်တဲ့ပုံစံနဲ့200နဲ့မတူဘူးဝန်ထမ်း4-500အုပ်ချုပ်တဲ့ပုံစံနဲ့မတူပါဘူးဒါအခုဆိုရင်ကျွန်တော်တို့လုပ်ငန်းဟာဒီ ISO စနစ်နဲ့အညီဒါစီမံခန့်ခွဲနေပါတယ်ဆိုတော့ ISO စနစ်နဲ့အညီစီမံခန့်ခွဲပြီးဆိုကြတဲ့ကသူကခုနပြောသလိုဒီမီယိုးဖလာနီးနဲ့လည်းအုပ်ချုပ်တာမဟုတ်တော့ဘူးဒါခုနပြောတဲ့ဒီမိသားစုလုပ်ငန်းဆန်မျိုးလုပ်တဲ့ family type management လည်းမဟုတ်တော့ဘူးနောက်တစ်ခါကျွန်တော်93တော့တတ်ထားတဲ့ပညာနဲ့လုပ်လို့ basic management skill နဲ့လည်းသွားလို့မရတော့ဘူးဒါတကယ်ဒီနိုင်ငံတကာမှာကျင့်သုံးနေတဲ့ဒါတကယ်ကိုစနစ်တကျသွားတဲ့စီမံခန့်ခွဲမှုပုံစံတွေနဲ့ဒါသွားမှရမယ်ဆိုတာသိတဲ့အတွက်ကြောင့်ဒါ2004ခုနှစ်ကတည်းကဒီလုပ်ငန်းဟာ ISO လက်မှတ်ကိုရယူထားတာဖြစ်ပါတယ်2004တော့ဆိုတော်တော်စောပါတယ်အဲ့ဒီအချိန်တော့ကျွန်တော် ISO ယူတော့ရှုပ်ငွေချင်းမိတ်ဆွေတွေရတော့မှာဒါတချို့လည်းအမျိုးမျိုးဝေဖန်တာကျွန်တော်ခံခဲ့ရပါတယ်
သို့တော်ညာလဲကိုယုံကြည်ချက်နဲ့ကိုလုပ်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့2004ခုနှစ်ကလုပ်ခဲ့တဲ့အတွက်ကြောင့်အခုထိဆိုရင်ကျွန်တော်တို့တော်တော်လေးအရေးသွေးဆိုင်ရာစီမံခန့်ခွဲမှုပိုင်းတော့ဒီ productivity လို့ခေါ်တဲ့ကိုထုတ်စွမ်းအားမြင့်မားရေးကိုဆောင်ရွက်တဲ့အပိုင်းတော့ဒီ HR ဝန်ထမ်းစီမံခန့်ခွဲမှုပိုင်းတော့တခြား marketing စီတခြားရှိတဲ့ဒီစီမံခန့်ခွဲမှုပိုင်းတော်တော်လေးစနစ်တကျတည်ငြိမ်နေဖြစ်ပါတယ်ဒါကလည်းကျွန်တော်တို့အဓိကကတော့ဒီနိုင်ငံတကာသင်တန်းတွေတက်ခွင့်ရတယ်ဒီနိုင်ငံတော်တော်များများကိုသွားပြီးတော့တကယ် multinational corporation တွေတကယ်လုပ်ငန်းကြီးတွေလေ့လာခွင့်ရခဲ့တဲ့အကျိုးကျေးဇူးကြောင့်ဖြစ်ပါတယ်ဒီလို exposure တွေရလို့တာကျွန်တော်တို့ကပို့ပြီးတော့မြင်နိုင်တယ်တွေးနိုင်တယ်ကြိုတင်ပြင်ဆင်နိုင်တဲ့အပိုင်းဖြစ်ပါတယ်เนาะအခုဆိုရင်တော့ကျွန်တော်တို့ဒီ ISO လက်မှတ်ရပြီးတော့အရေးသွေးတွေကိုလည်းပြည်တွင်းမှာနိုင်ငံတကာအဆင့်မီစီမံခန့်ခွဲထုတ်လုပ်နိုင်တဲ့ကြောင့်လည်းကျွန်တော်တို့လုပ်ငန်း growth တိုးတက်မှုကပိုပြီးတော့ကောင်းပါတယ်ညဆိုင်တယ်နောက်အခုနေထားလောက်ရအောင်လေကျွန်တော်တို့ဒီ expansion တွေ very quick expansion တွေကျွန်တော်တို့လုပ်နေတာဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့အခုလက်ရှိလုပ်နေတဲ့လုပ်ငန်းอ่ะဗောနော်ဆရာ UFCCI မှာဒုက္ခရလည်းလုပ်တယ်ဒီနိဗ္ဗာန်ရဲ့ MD လည်းလုပ်တယ်ဗောနော်ဆရာပြီးတော့ဆရာရဲ့ CSR နဲ့ပတ်သက်ပြီးတော့တခြားလုပ်တဲ့စီးပွားရေးအကြောင်းလေးတွေလည်းကျွန်တော်ထပ်ကြည့်ကြပါတယ်ပြီးတော့ရှေ့လျှောက်စီးပွားရေးအမြင်လေးဗောဆရာဟုတ်ဆရာလေးဟုတ်အဲ့တော့ကျွန်တော်ဒုက္ခရလုပ်တာတော့UFCCI မဟုတ်ပါဘူးမြန်မာနိုင်ငံစက်မှုကုန်ထုတ်လုပ်ငန်းအသင်းလို့ခေါ်တဲ့မြန်မာ Industry Association မှာတော့ဒုက္ခရလုပ်နေပါတယ်ဟုတ်ကဲ့ဆရာ UFCCI မှာတော့ CEC လို့ခေါ်တဲ့ဗဟိုလုံးမှုစာလုပ်နေတာဖြစ်ပါတယ်ဟုတ်ဆရာဒါတွေကတော့NGO ပေါ့နော်ဒီအစိုးရမဟုတ်တော့ non governmental ဒီ organization တွေမှာကိုယ့်နဲ့သက်ဆိုင်ရာဒီကျွမ်းကျင်တဲ့ဒီကဏ္ဍနယ်ပယ်တွေမှာဒါလည်းတနည်းအားဖြင့် volunteer လုပ်တယ်လို့ခေါ်ပါတယ်ဒါ volunteer အနေနဲ့သွားပြီးတော့ contribute လုပ်တာပေါ့ကိုယ့်ရဲ့ industry sector ဒီခုနပြောတဲ့ဒီ trade sector trade industry sector တွေဖွံ့ဖြိုးတိုးတက်လာဖို့အတွက်ဒီအစိုးရနဲ့ပုဂ္ဂလိကကဏ္ဍတွေခြားတယ်ဟိုကပေါင်းမှုတစ်ဖွဲ့ဆက်ဆက်ပြီးတဲ့ဒီ volunteer လုပ်တာဖြစ်ပါတယ်ဒါတစ်ပိုင်းပဲเนาะနောက်တစ်ပိုင်းကတော့ဒီဘက်ခေတ်စီးပွားရေးလုပ်ငန်းတွေကဘာဖြစ်လာကြတယ်ဆိုဒီ responsible business ဆိုတဲ့တာဝန်သိတဲ့စီးပွားရေးလုပ်ငန်းเนาะဒီဖြစ်လာဖို့အတွက်လို့ကျွန်တော်တို့ဒီစီးပွားရေးလုပ်တယ်ဆိုတာကအများစုနားလည်ထားကြတာကအကျိုးမြတ်အတွက်ပဲလုပ်တယ်လို့နားလည်ထားကြတယ်အဲ့တော့စီးပွားရေးလုပ်ငန်းမှန်ရင်တော့မှန်ပါတယ်အကျိုးမြတ်ရှိဖို့တော့လိုပါတယ်သို့တော်ညာလဲဒီဘက်ခေတ်မှာစီးပွားရေးလုပ်ငန်းလုပ်တာဒီအကျိုးမြတ်တစ်ခုတည်းအတွက်မဟုတ်တော့ဘူးဒါကျွန်တော်တို့ခုနပြောတဲ့ရလာတဲ့အကျိုးမြတ်တွေကဟုတ်လားဒီခုနပြောတဲ့ဟုတ်လားလူမှုရေးတို့เนาะဒီတခြားအကျိုးပြုလုပ်ငန်းတွေမှာပြန်ပြီးတော့ခွဲဝေသုံးစွဲရတယ်ဒီလိုလောက်ရတဲ့လုပ်ငန်းတွေလည်းဒါကျွန်တော်တို့ဘက်ခေတ်မှာတော်တော်လေးဆောင်းပြီးတော့လုပ်လာကြပါတယ်ကျွန်တော်တို့ဒီကုန်သည်စက်မှုအသင်းချုပ်မှာဒါနဲ့ပတ်သက်တဲ့ဌာနတစ်ခုကိုထားပြီးတော့အများနဲ့ဒီသက်ဆိုင်ရာပညာရှင်တွေလာပြီးတော့ဒီဟောပြောပို့ချဆွေးနွေးပေးတာရှိပါတယ်အဲ့တော့ဒီအသင်းအဖွဲ့တွေမှာလည်းလုပ်နေရတယ်ကိုယ့်ရဲ့လုပ်ငန်းမှာလည်းဒါကျွန်တော်လုပ်နေရပါတယ်ရေကြီးနေရေကြီးတဲ့အရာပေါ့နော်ဟို target ဖြစ်နေ target ဖြစ်တဲ့အရာဒါမျိုးကျွန်တော်တို့လိုအပ်တဲ့နေရာမှာလိုအပ်တယ်လို့ဒီကျွန်တော်တို့ဒီလုပ်ငန်းတွေတော့ကျွန်တော်တို့ဒီမှာမြန်မာနိုင်ငံမှာရှိတဲ့အဖွဲ့အစည်းတွေအသင်းအဖွဲ့တွေပူးပေါင်းပြီးတော့လှူဒန်းတာတွေတော့ကျွန်တော်တို့လုပ်လို့ရှိပါတယ်။ဟုတ်ကဲ့ပါဆရာ။နောက်တစ်ခုသိချင်တာပေါ့နော်ဆရာတို့ရဲ့ဒီနိဗ္ဗာန်ရဲ့ future product ပေါ့ဒါမှမဟုတ်ဆရာရဲ့ imaginary product လေးရှင်းလဲဆရာ sharing လေးလုပ်ပေးပါအောင်ဆရာ။ဟုတ်ကဲ့ဟိုပါပေါ့ဒီ future product ဆိုတာတဲ့ကျွန်တော်ရဲ့ future dream ပေါ့နော်ကျွန်တော်ရဲ့ဒီအနာဂတ်အိမ်မက်လို့ပဲပေါ့စိတ်ကူးလို့ပဲပေါ့နော်အဲ့တော့ဘာပြောဒီကျွန်တော်တို့လုပ်ငန်းဟာတကယ်ဟိုပါပေါ့ဒီအိမ်တွင်းမှုလုပ်ငန်းနေစခဲ့တယ်လို့ပေါ့တကယ်1990နှစ်စတင်တည်ထောင်မှာဆိုရင်ကျွန်တော်အဖေရတယ်တယောက်တည်းစခဲ့တယ်နောက်တော့အမေကနေဝင်လုပ်ပြီးအဲ့နောက်ပိုင်းပြီးတော့ဒီအလုပ်သမားဝန်ထမ်းတယောက်နှစ်ယောက်စပြီးတော့တကယ်အိမ်တွင်းမှုလုပ်ငန်းအဆင့်ကနေစပြီးတော့အိမ်တွင်းမှုလုပ်ငန်းအဲ့ရတဲ့ဆင့်အသေးစားစက်မှုလက်မှုလုပ်ငန်းပေါ့နော်အသေးစားစက်မှုလက်မှုလုပ်ငန်းကျွန်တော်ကအသေးစားနဲ့အလတ်စားစက်မှုလုပ်ငန်းဖြစ်အောင်
ကျွန်တော်တို့grow လုပ်ခဲ့ရတာပေါ့နော်အသေးစားနဲ့အလတ်စားစက်မှုလက်မှုလုပ်ငန်းအဲ့ဒီကနေပြီးတော့တဖြည်းဖြည်းနဲ့ဘာလို့ရလဲအသေးစားနဲ့အလတ်စားစက်မှုလုပ်ငန်းဖြစ်အောင်ဘာလို့ရလဲဆိုရင်လက်မှုတွေတက်နေတဲ့များ short ပြီးတော့စက်မှုနဲ့ထုတ်လုပ်နိုင်အောင်ဒီ appropriate technology နဲ့ machinery နဲ့ mechanization လုပ်နိုင်အောင်ဆိုပြီးတော့ကျွန်တော်တဖြည်းဖြည်းဒီကူးပြောင်းရတာပေါ့နော်ဒါတွေကလည်းကျွန်တော်တို့ပြန်လေ့လာလိုက်တဲ့အခါမှာနိုင်ငံတကာမှာလည်း industrialization ဖြတ်တန်းခဲ့တဲ့ process တွေကအခုကျွန်တော်တို့လုပ်ငန်းတစ်ခုအနေနဲ့ဖြတ်တန်းခဲ့တာနဲ့အတူတူပဲခင်ဗျာအဲ့တော့ကျွန်တော်တို့နိုင်ငံအနေနဲ့အခုစက်မှုနိုင်ငံအဖြစ်ကိုသွားမယ်လို့ရည်မှန်းတဲ့အခါမှာလည်းမလွဲမသွေကျွန်တော်တို့နိုင်ငံဒီ industrialization process မှာကျွန်တော်တို့နိုင်ငံမှာရှိတဲ့လုပ်ငန်းတွေကဒီ process ကိုပဲဖြတ်တန်းရမှာဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော်တို့နိုင်ငံမှာအများဆုံးရှိတဲ့ဒီနံပါတ်1ပြောရင်ဒီပိန်သွင်းမှုလုပ်ငန်းတွေနော်တကယ် micro industry rural industry တွေအများကြီးရှိပါတယ်သူတို့ရဲ့အခန်းကဏ္ဍကိုလည်းမေ့ထားလို့မရဘူးအဲ့တော့ဒီလုပ်ငန်းတွေကလည်းကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း40ကျော်ကစတင်ခဲ့တယ်လို့သူတို့လည်းဒီချိန်မှာတချို့လည်းအခုမှစတာတွေရှိတယ်ရုံးကန်တွေရရှိတယ်ဒီလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာအောင်အားပေးဖို့လိုပါတယ်ဒီကနေပြီးတော့တစ်ဆင့်နည်းနည်းအောင်မြင်လာရင်သူတို့ကဘာဖြစ်လာလဲဆိုရင်အသေးစားစက်မှုလက်မှုလုပ်ငန်းလေးတွေဆက်နဲ့လက်နဲ့ပေါင်းပြီးလုပ်တဲ့လုပ်ငန်းလေးတွေအဖြစ်သူတို့ရောက်လာတယ်ပြီးရင်နောက်တစ်ခါအသေးစားနေပြီးတော့အသေးစားနဲ့အလတ်စားဖြစ်လာမယ်ပြီးတော့စက်မှုလက်မှုတွဲလုပ်ရာနဲ့တပြေးပြေးနဲ့သူတို့ရဲ့အရင်းအနှီးတွေဤပညာတွေရလာတဲ့အခါမှာကိုက်ညီတဲ့တော်တဲ့စက်ပစ္စည်းတွေဝယ်ပြီးဖြစ်စေမိမိအတွေ့အကြုံပေါ်အခြေခံပြီးတော့တကယ် creativity ပေါ်အခြေခံပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေထဲမှာတီထွင်ကြံစမှုနဲ့တီထွင်တဲ့စက်ပစ္စည်းကိရိယာတွေနဲ့လုပ်ပြီးဖြစ်စေတပြေးပြေးနဲ့လက်ကိုအားကိုးပြီးလုပ်တဲ့အပိုင်းကနေ short ချပြီးတော့စက်ကိုအားပြုပြီးလုပ်လာတယ်ကုန်ထုတ်စွမ်းအားနဲ့ထုတ်လုပ်မှုကုန်ကြစီတွေပြောလာတယ်ထုတ်ကုန်ရဲ့အရှိသွေးတွေပို့ပြီးတော့ကောင်းလာတယ်အဲ့ဒီအဆင့်ကနေပြီးတော့ဘာဖြစ်အောင်ထပ်လုပ်ရမလဲဆိုရင် modern SMI လို့ခေါ်တယ်တကယ်ခင်မီတဲ့ဒီအသေးစားအလတ်စားစက်မှုလုပ်ငန်းတွေဖြစ်အောင်ချက်ကြိုးစားဖို့လိုပါတယ်အဲ့တော့တွားမဲ့ process ကအများကြီးပါအဲ့တော့ကျွန်တော်တို့လည်းဒီ process တွေဖြတ်တန်းခဲ့လို့ဒီနေ့ဒီအချိန်မှာကျွန်တော်တို့လုပ်ငန်းဒီလိုနေရာအဆင့်လေးတစ်ခုရောက်လာပါတယ်ကျွန်တော်ဒီမှာရပ်နေလို့မရပါဘူးဆက်ပြီးတော့ဒီ local champion နေပြီးတော့ regional ကိုဆက်ပြီးတော့ plan နိုင်ပုံနဲ့ regional champion ဖြစ်ဖို့ကျွန်တော်တို့ဆက်ပြီးတော့ကြိုးစားအောင်ပါမယ်အဲ့ဒီကနေပြီးတော့ဖြစ်နိုင်ရင်ကျွန်တော်တို့က global player ဖြစ်အောင်ဆက်ပြီးတော့ဒါကျွန်တော်တို့တစ်ဆင့်တက်လှမ်းလို့ပြောပါတယ်ဒါကျွန်တော်ရဲ့စိတ်ကူးလေးဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအဲ့စွန်းနာဆရာနောက်ဆုံးပြောရတဲ့မှာ global player လို့ပါတယ်ပေါ့နော်ဆရာ ISO လည်းရတော့ဆရာဒီ Nippon product တွေအနေနဲ့ဒီ international market ပေါ့အဲ့မှာများဝင်ရောက်တာများရှိနေလားပေါ့ဒါတစ်ချက်ပေါ့နော်ဒါမေကွန်ပိုင်းတင်နောက်နံပါတ်2ကျတော့ဒီအခုနောက်ပိုင်း international brand တွေပေါ့နော် electronic brand တွေလည်းဝင်လာတော့အဲ့ဒီပေါ်ရောဆရာတို့ဘယ်လိုမြင်လဲသူတို့ ਨੇ ဟိုပူးပေါင်းလုပ်ဖို့ရောအစီအစဉ်ရှိတာပေါ့နော်အောက်စာလေးသိချင်ပါတယ်ဆရာကောင်းပါပြီဒီနေ့မေပေါ့လေအဲ့တော့နံပါတ်1ကတော့ကိုကဒီဟိုဘောလုံးကန်လို့ပေါ့နော်ပြည်နယ်နဲ့တိုင်းလည်းရွေးစင်ရပြီးတော့နိုင်ငံလည်းရွေးစင်ဖြစ်ဖို့ပဲနော်နိုင်ငံလည်းရွေးစင်ဖြစ်သွားပြီးရင်တော့အာရှလည်းရွေးစင်ဖြစ်အောင်အာရှပွဲတက်ကန်ဖို့ပဲပြီးတော့မှကမ္ဘာဖလားကိုပြန်ရဒီလိုပဲစီးပွားရေးလုပ်တဲ့အခါမှာဒီပြည်တွင်းမှာတော့ပြည်တွင်းချန်ပီယံဖြစ်ဖို့တော့အရင်စူးစမ်းဖို့ပဲအဲ့တော့ပြည်တွင်းချန်ပီယံဖြစ်အောင်ဆိုဘာလုပ်ဖို့လိုလဲဆိုရင် local market ကိုစောင်းပြုပြီးတော့ဒီ import substitution ဆိုတဲ့ပိုင်းလုပ်ကြရတာပေါ့နော် import substitution လုပ်ရကနေပြီးတော့ကိုကအဖက်ဖက်ကနေပြီးတော့အင်အားတောင့်တင်းခိုင်မာလာပြီးအတွေ့အကြုံတွေများလာပြီးရင်းနှီးတွေရလာပြီးဆိုရင်တော့ဈေးကွက်ကိုလည်းကိုကကျွမ်းကျင်လာပြီးဆိုရင်တော့နောက်တစ်ခုကတော့ဒီ export လို့ခေါ်တယ်နော်ကိုယ့်ရဲ့ပြည်တွင်းဈေးကွက်တွေဥတီတာလို့ပြောတယ်ဒီကနေရလာတဲ့ဒီအခြေခံကောင်းတွေနဲ့ regional ကိုအခုဆိုရင်ဒါ AEC ကဒီ ASEAN ကိုဒါ regional market ကိုထပ်ပြီးတော့ expand ခြေစမ်းဖို့အတွက်ဒါအခွင့်အလမ်းကိုစီကသွားရင်လည်းကိုကအခွင့်အရေးရနိုင်တယ်လို့အခြားနိုင်ငံတွေကကိုယ်နိုင်ငံဈေးကွက်တွေဝင်လာတယ်သူတို့ကလည်းဒီအခွင့်အရေးတန်းတူရမှာဖြစ်ပါတယ်အဲ့တော့ဒီအရေးကြီးတာကတော့ကိုယ့်ဘက်ကကိုယ့်ပြည်တွင်းဈေးကွက်ကိုဝင်လာရင်လည်းကိုယ်ပြိုင်နိုင်တဲ့အနေအထားရှိဖို့နဲ့ရှိအောင်လုပ်ထားဖို့ကိုကလည်းသူများဈေးကွက်ကိုဝင်ပြီးတော့ပြိုင်နိုင်အောင်စူးစမ်းဖို့လုပ်ပါတယ်အဲ့တော့ခုနကဒီလေးနေတဲ့ international brand တွေဝင်လာတဲ့ပုံကဘယ်လိုဖြစ်တယ်လဲဆိုတော့ international brand ဝင်လာ international brand တွေကလည်းသူလည်းဝင်လာတဲ့အခါမှာပြည်တွင်းဈေးကွက်မှာနေရာရဖို့ခိုင်အောင်သူလည်းစူးစမ်းအောင်ပါတယ်ငကိုရှိပြီးသား local brand တွေကလည်းဒီထက်ခိုင်မာအောင်တောင်းတင်းအောင်သူကဆက်စူးစမ်းနေလို့ပါပဲအဲ့တော့ competition ကတော့ရှိနေပါပဲအဲ့တော့ competition ဒီပြည်တွင်းမှာလည်းရှိမှာဖြစ်တယ်လို့ဒီပကိုသွားရင်ဒီ
competition နဲ့ရှိပါမယ်အဲ့တော့ competition ဆိုတာကျွန်တော်တို့ကြောက်နေလို့မရဘူးရှောင်လို့လည်းမရဘူးအရေးကြီးတာ competitive ဖြစ်အောင်ကြိုးစားဖို့ပဲလုပ်တယ်အဲ့တော့ဒီအတွက်ကြောင့်ကျွန်တော်တို့ကဆက်ပြီးတော့ကြိုးစားနေပါပဲအဲ့တော့ပြည်ပ brand တွေဝင်လာတဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲဆို competition ဖြစ်လာပြီးတော့ market က shrink ဖြစ်သွားရင်ပြဿနာရှိတယ်အခုကပြဿနာမရှိတာ competition ဝင်လာပြီမယ် market ကလည်း still growing and expanding ဖြစ်နေတယ်ကြောင့်ရှိနေတဲ့လူရောဝင်လာတဲ့လူတွေကတော့သူ့တိုင်းတာနဲ့သူကနေရာရမှာပဲအဲ့တော့ဒါကလောလောဆယ်မှာပြဿနာမရှိပါဘူးခုနညီလေးတဲ့နောက် question တစ်ခုကတော့ဒီဝင်လာတဲ့လူတွေနဲ့ပူးပေါင်းမှုဆိုတာလေကို့မှာပူးပေါင်းနိုင်တဲ့အနေအထားအခြေအနေတစ်ခုရအောင်ကိုယ့်အမှုစူးစမ်းတာလို့ပြောပါတယ်အဲ့တော့အရင်ကွာဟာနေတော့ဘယ်သူမှကိုယ့်ကိုပူးပေါင်းဖို့လည်းစဉ်းစားပါဘူးကိုယ့်ပြိုင်သွားဖို့ပဲကြော်သွားဖို့ပဲနင်းသွားဖို့ပဲစဉ်းစားဖြစ်တဲ့အတွက်ကြောင့်အဲ့တော့ကိုယ့်အမှုပြင်ဆင်ထားဖို့ဒါလည်းအဓိကကြပါတယ်ကိုယ့်အမှုဒီ level တစ်ခုရအောင်တိုင်းတာတစ်ခုရအောင်ပြိုင်မယ်ဆိုရင်လည်းပြိုင်နိုင်တဲ့ level ဖြစ်အောင်ပေါင်းမယ်ဆိုရင်လည်းပေါင်းနိုင်တဲ့အနေအထားရအောင်ဘယ်ပေါင်းစုံမှကြိုးစားတာလို့ပြောပါတယ်ဖြစ်ချင်ပါတယ်